င်းလေးသက်သမိုင်းငါဘယ်သူလဲရှင်တို့သိရမလို့ခยีဆုံးမှာဘာရမလဲဆိုပြီးလို့တွေးနေငါတကယ်ရှိမိကလေးတွေငိုကြပြီတော့